อ่ามีว่าได้โทรพี่ท่านนะตาแล้วไม่ได้ไม่อ่ะแกก็ได้ใจเดียวกว่าเนาะคุยไปยังล่ะโกโก้ไปได้ไม่ใช่คุยงานยี่อะไรเลยကျွန်တော်ပေးသေးမရှိရင်တော့တချက်ကောင်းကောင်းဖွင့်ခံကြည့်ဖွင့်ပေးမယ်။ဒါကိုလည်းဈေးနှားထောင်ကြည့်ခြင်း။ချိန်မစီးပါကျွန်တော်တို့ကဈေးပေးတိုင်းလည်းမစီးလက်စိတ်မစိုး။ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်တယ်နော်နားလည်ပါရစေနော်။ကျွန်တော်ကြောင့်မဟုတ်လေစီးပြီးမှစီးပြီးမှတချက်လှုပ်ရှင်တာပေါ့နော်ပြပါလေ900လောက်ပါ900လောက်900လောက်မမိုးလေးမကွာအောင်တော့ကိုစီးစင်းနဲ့900လောက်နဲ့ဟာ350တရားဝင်တရားဝင်ဒါတရားဝင်ပေးရတော့ကိုဟောကျွန်တော်ကတရားဝင်ပေးတာပါကိုတရားဝင်ရှာပေးတာပါ350 350ကျွန်တော်ကြိုက်ရင်တက်အောင်ပါတော့စီးရင်တော့ကြိုက်ရင်တက်အောင်ပါစီးမလားစီးကြည့်ပါတစ်ချက်လောက်စီးကြည့်ပါโอเคโอเคဘာပါညီမကြာမယ်နော်ညီမမကြစီနဲ့တက်လာကလေးအရေးကြောက်ကလေးပါဗျအရေးကြောက်လေးကလေးဘယ်လောက်ခေါ်လဲကော3000ခေါ်တယ်ဘာမော်လဲကောမဝမ်းကြီးနော်မဝမ်းကြီးကိုအရေးကြောက်ပါ3000ကျော်လေးတော့လာပါတယ်ကွေနော်ကျောင်းလာပါတယ်နော်ကျွန်တော်တို့ဒီဟာတော့အရင်မှောင်မထားဘူးပေါ့ခဲကြီးတဲ့နေရာဖြစ်ပြင်မဲ့နည်းနည်းလင်းထားတာပေါ့နော်အပွင့်နေရောကြည့်လို့ရအောင်လေးပနာလင်းရောက်ပနာလေးရအောင်ပေါ့နော်3000ခေါ်တယ်ကိုနင်းနင်းပြောပါငါကောနင်းနင်းပြောပါဘလောက်လောက်စီးမလဲဘလောက်လောက်စီးမလဲ1000ပေါင်စီးမှာ1000ကျိုက်တော့ကိုရပါ1000ကျိုက်ပါတယ်1000ပေါင်စီးမယ်တဲ့ကိုကြောက်လေးလာပါတယ်နော်ဒီမှာရှိရှိတယ်ကျွန်တော်မီးဖြူမီးပါလေးနဲ့မီးဖြူမီးပါလေးနဲ့ထိုးပေးပါမယ်ဗျเฮ้ยนี่มาเป้ย่าเป้โกหมวนจีเนาะกุ๋ยเนาะหมวนจีป่ะครับอะเนี่ยมีหัวเนี่ยโทรไปท่าเลยมงคลบาดิกุ๋ยอาลองอาลองมงคลบากุ๋ยเอาดิอึดอย่าจาบีกุ๋ยเนาะอึดอย่าจาบาบีกุ๋ยเนาะเราတို့อ่ะทีเลตั้วได้แล้วด้วยจอง900แล้วเราတို့ขึ้นอยู่ไล่ตาบ่เนาะ900แล้วโรงงานนี่มาขึ้นอยู่ไปมาทีเลตั้วนี่ตาบากุ๋ยเนาะทีอ่ะแล้วเราไม่ตั้วมาผิดแต่ทีได้หัวบ่เยจี้ได้เคสอะไรผิดโหบ่เนาะကျွန်တော်မိတ်ဆွေနဲ့တော့ကိုယ်မနေ့ကတော့ live လေးလုပ်ပြီးတော့ကျွန်တော်မိတ်ဆက်ပြီးတာပါနော်။ဒါဖြင့်မိတ်ဆွေနဲ့တွေ့ရတဲ့အတွက်ကြောင့်ပြန်လည်တွေ့ရတဲ့အတွက်ကြောင့်ဝမ်းသာပါတယ်ကိုယ်နော်။ကျွန်တော်တို့အရာရာဆက်ဆက်အားလုံးအဆင်ပြေဆုံးဖြစ်အောင်စိတ်တက်လူတက်နဲ့ဒီဘက်မှာနေရာတက်အခန်းတက်နဲ့ကျွန်တော်တို့ဟိုဒီထက်မကပေါ့အောင်မြင်အောင်ဝယ်သူတွေလည်းအဆင်ပြေအောင်ပေါ့နော်ကျွန်တော်တို့ဆက်လက်ပြီးတော့ကြိုးစားသွားမယ်ဗျာနော်။นี่ๆเปียนี่ๆซื้อมาจิเปียทองบ่มาซื้อมาล่ะทองบ่ซื้อล่ะทองนี่ครับทองนี่มีไปมั้ยโอเคกูจ่อสังเวยมิงลาบากูนี่นี่มูไข่นี่มูจ่อมิงลาบาเปียกูลวนแจกมิงลาบากูออนไลน์สู้มิงลาบาဒီမှာတော့ကျွန်တော်ကအခန်းလေးမိတ်ဆက်ပေးဦးမယ်နော်ကျွန်တော်လက်ရှိလွှင့်နေနေရာလေးကအရင်နေရာထက်မြေဆောင်လို့လေးပါပဲဗျာနော်ပြီးကျွန်တော်ဒီမှာလောင်းကင်းဆိုတဲ့ဒီမှာအခန်းနဲ့မျက်နှာချင်းဆိုင်မှာဒီမှာနော်အဲမနေ့ကလိုင်းယုံကင်းဆိုပြီးမှာဟိုဘက်ခန်းနဲ့မှားလို့နော်ကိုယ်နော်လောင်းကင်းဖြစ်ပါတယ်ဗျာဟုတ်တယ်ကိုယ်နော်လိုင်းယုံကင်းမဟုတ်ပါဘူးနော်လိုင်းယုံကင်းကရှင်လေးပြရပါလောင်းကင်းဆိုတော့ကျွန်တော်တို့ဘယ်လိုပြောရမှာလဲဒါလေးကမြို့ဝလေးနဲ့ထိုးပေးထားရယ်ကိုယ်နော်900ဘတ်ချာလဲကြိုက်တယ်ကွေ900ဘတ်ချာလဲဟမ်900ဘတ်ချာလဲ60နိုင်လားညမန်းယူနိုင်လားနော်60လား60လဲနိုင်လားနော်ဟာ60လဲနိုင်တယ်မန်းယူလဲနိုင်တယ်မဆိုးမန်းယူကလဲ3မိနစ်မန်းယူဖြစ်သွားညလောပါလောပါကွေလော900ဘတ်ချာလဲစီးမလားအခုပေးစမဟုတ်ဘူးကျွန်တော်စီးရမစီးရတဲ့ပေးသေးရှိလားအရန်ကွာရင်တော့အားနာတယ်မစီးတဲ့ကွာလားနော်ပေါ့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 လာပေးထားလဲ
妈妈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 妈ကျွန်တော်လိုက်ကိုဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေညီကိုပေါ့ကြောက်ဝိုင်းနာရှင်ပေါ့နော်ကျွန်တော်လေးလာမဲ့ညီကိုဒီအားလုံးဟိုဝမ်းကြီးနော်ကိုရေရတော့အမှန်ကန်ပဲရေမှန်ကန်ပဲဖာယာဖာယာငါယာအဲ့ကျွန်တော်လည်းကျွန်တော်မမတီးရတီးရကျွန်တော်လည်းအခုကျွန်တော်တော့လိုက်ချာအခုကျွန်တော်မသိဘူးလားကျွန်တော်ပုံနေရနော်အခုမှပြတ်ထွက်လာတာအိမ်သားလေးပဲဟုတ်လားဟဲ့ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီကြောင်လေးပဲပန်းကြောင်အခုကလေးအားလုံးကြည့်ပေးမယ်ဗျာဒီဟာဟာကိုရုံးပါဒီနေ့ကဒီနေ့ကဒါပထမဦးဆုံးလေးဆိုတော့ကွာလူပါလို့ပါလူမပါရင်တော့ဒီနေ့မှတော်တော်များများလာပါဒါပဲကျွန်တော်တို့ကနောက်ရက်တွေမှာကျွန်တော်တို့မိုးရတယ်နော်ကိုမိုးရတာလူပါတယ်ကျွန်တော်တန်းပါဆန်အောင်မရှိဘူးနော်လူဦးရေပေါ့အရင်တရားရခိုင်တော့တန်းပါဆန်အောင်ဆယ်ပုံးတစ်ပုံးတော့မလာဘူးဗျအခန်းနေလည်းတော်တော်များများမဖွင့်ဘူးပေါ့ပိတ်တယ်ပေါ့နော်မင်္ဂလာပါကိုရေမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ကြပါစေကျွန်တော်3500ဆစီးမယ်ကိုရာကျွန်တော်ရဲ့ဟိုအခုကျွန်တော်ရှိမှစီးဘူးရောင်းမင်းတိပါပါကျွန်တော်ကကြိုက်ရင်ကြိုက်လို့ပေးမယ်အရန်ကွာရင်လည်းဖြုတ်လိုက်စိတ်မဆိုးစိတ်ဆိုးတဲ့အခြင်းမရှိဘူးဈေးပေးလို့ဟိုမရလို့နော်ဖြုတ်သွားတယ်ကွာသွားတယ်ဆိုလည်းဒေါသလည်းမဖြစ်ဘူးစိတ်လည်းမဆိုးငေါက်လည်းမငေါက်ဘူးနော်ဟုတ်တယ်နောက်တော့မဟုတ်ဘူးပေါ့ဟုတ်ကဲ့ဘုပ္ပိရစီရလည်းမရအောင်ပါကျွန်တော်လည်းနှုတ်လည်းထွက်တာဘုလည်းထောက်ထောက်ထားလားအောင်းပါလေအောင်းပါလေပြန်မှာတော့တိုက်ချေချေထားပါတယ်ရှင်းတယ်ပေါ်လာမကိုတို့တယ်ဟုတ်ကဲ့ဟုတ်ကဲ့ပါပေါ်လာတယ်အမကြီးနော်တိုင်းရှေ့ပြီးတဲ့ကျွန်တော်မိတ်ဆွေညီကိုပေါ့အမရရောအကိုရရောနော်ကျွန်တော်မိတ်ဆွေညီကိုကစမာအားလုံးအားလုံးကျေးဇူးကိုပါတို့ကိုဒါလေးကမှောင်ဝမ်းကြီးကိုကျွန်တော်တော့အကြိုက်တယ်နော်အေးကြောက်လေးပါရေကတော့အမှန်ကန်ရေပဲကာလာလည်းမဟုတ်ဘူးကျွန်တော်တို့အသားနဲ့မြင့်ပါတယ်နော်အေးအမှန်ကန်ပါပဲဗျာမန်ဘူခေါ်ပြီးပါလားဟုတ်ဟုတ်မန်ဘူမန်ဘူပို့ပြီးခေါ်ပါဟုတ်မန်ဘူခေါ်ပြီးဟုတ်ကဲ့ဟောဟုတ်ကဲ့များများခေါ်ပြီးပါမယ်ကိုကြီးဟုတ်ကဲ့ပါနော်1.1 ကမင်္ဂလာပါကြောက်လှတယ်ကိုကြိုက်ပါတယ်နော်ကြောက်လေးအောင်ဆက်ပါဒီဒီရှားတဲ့ ठी ပေါက်တယ်နေကြည့်ရကျွန်တော်မြင်နေကောမြင်နေဒီ ठी ဒီ ठी ပေါက်တယ်ကြောက်လေးတစ်ချာပြပေးမယ်ကိုနော်တွေ့လားကိုတွေ့လားအဲဒါလေးချေရလေးလောက်ရအောင်လို့လေအကျိုးတူဆေရလေးလောက်ရအောင်လို့ကြောက်ဒီမစိုးကျွန်တော်900စီးသွားလိုက်ကိုဒါပထမဦးဆုံးတော့ကိုကျွန်တော်ဒီကြောက်ကိုကြည့်နေတော်တော်ကြာပြီနော်ဘယ်လောက်ကြာပြီလဲတော်တော်ကြာနေပြီနော်အဖန်လည်းကြောက်ဒါရပိုင်းအမှုဘူး900စီးသွားလိုက်ပါကျွန်တော်ဟိုတိပါတယ်ကျွန်တော်မြင်တက်ပေးမှာပဲမဟုတ်လားတော်ကြီးလည်းမှာဆော့ပြီးဟုတ်လားဟုတ်ပါကိုကျွန်တော်ရောင်းခိုင်းတာမဟုတ်ဘူးလေနော်ကျွန်တော်ပြောရောင်းခိုင်းတာမဟုတ်ဘူးစီးသွားပါဟုတ်ပြီလေဟုတ်ပြီလေအေးအခုလည်းတော့ဟိုလည်းကိုလည်းချော့ကြည့်လိုက်ကျွန်တော်စီးသွားပြီတော့ပြန်ခိုင်းချာကြည့်ချော့တော့မလုပ်ပါနဲ့ကိုချော့အခုရောင်းမလားကိုကျွန်တော်ပြောချော့ရောင်းမလားဟာလာပြောတယ်ကိုမမရောင်းနဲ့ကိုကလည်းဒီထွက်တဲ့ဈေးပေါ်မှာစီးပေါ့ပြီးမှဆွဲပေါ့ချော့ရောင်းမယ်ဆိုရင်ကျွန်တော်တစ်ခါစဉ်းစားပြီးမှတစ်ခါလေးငွေချေတစ်ခါလေးပုံချေအောင်လို့ကိုမပြောတာပါကိုလည်းရောင်းမယ်မရောင်းဘူးမတည်သေးဘူးလေဒါပေမဲ့မနေ့ကချော့ရဆိုထွက်တာမထွက်တာတဲ့ဟာကျွန်တော်မိတ်ဆွေမျိုးလို့စီးပေးတာပေါ့အဲ့ဒီလိုပြောပါခေကြတော့ကုံထဲတော့ကိုယ့်ကိုပြောပါချော့ထားတဲ့ကြောက်ကိုတကယ်တော့ငါကစီးခဲ့လို့ဆိုရင်ဒါပေမဲ့မစီးလို့မရလို့စီးခဲ့တယ်ဒါပေမဲ့သူကဆွဲရင်လည်းတက်နိုင်တဲ့လူမျိုးလို့ပါကျွန်တော်မိတ်ဆွေဝင်နေကြရောင်းနေကြကုံတယ်မျိုးလို့ပါဟာကိုတို့ပတ်စံထဲမှာရှိတာပါလို့ပါဟာစီးမှာနော်စီးကိုတော့လည်းကျွန်တော်လို့ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့နော် highlight ထဲမှာရှိရင်ဥပကကိုလင်းရှိရင်ကျွန်တော်ဆဲရမှာပါမဆဲပါဘူးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ချော့ရပေးတာကျွန်တော်မစီးပါဘူးဟုတ်လားချော့ပေးရတော့မစီးပြရတော့ဘူးခင်ဗျာနော်အဲ့ခမတရားမှာလည်းချော့ရကျွန်တော်ဖီလိုက်လို့ဒီလိုခုလေလေတော့ပြောတော့ဒီလေ6ပြီးတဲ့ပုံမှာကျွန်တော်စီးမှာခွန်ဝမ်းကြီးနော်ရေကြောက်ကိုရေအမှန်ကန်ရေကိုနော်အတာတန်သူ့ရဲ့ဒီအရေတွေးရတော့ရှယ်ပဲအရေလဲလှတယ်အရေလဲလှတယ်ကျွန်တော်တို့ကအတာလဲမြင့်တယ်ကိုနော်โอเคโอเคโอเคစီးမှာပြစီးမှာနော်โอเคဒါလေးကကျွန်တော်အခန်းလေးဖြစ်ပါတယ်ဒီမှာအခုကပထမဆုံးရတာဒီမှာမရှိတဲ့ဆယ်နဲ့ဆယ်ရာခန်းတုံးရှိတဲ့ပွဲသားရတာမှာကျွန်တော်ချီရောက်လာပြီဟလိုဟလိုမင်္ဂလာပါကိုနော်ပွဲသားညီကိုတွေ့တယ်ကျွန်တော်တို့ကဒီဟောလူကိုနဲ့အဲ့ဒီနဲ့ကျွန်တော်လက်ဆောင်ပေးဖို့စီစဉ်ထားရယ်နော်။လာပြတဲ့လာရောင်းပေးတဲ့လာရောင်းပေးတဲ့လာပြပေးတဲ့အဲပွဲသားညီကိုတွေအတွက်ပါနော်။ Okay okay ဒါလေးကကျွန်တော်ရဲ့ဒီဝိုင်းထဲမှာပေါ့နော်ကျွန်တော်တို့နှစ်ခန်းတွဲလေးပါ။ယူခဲ့လေကိုအဲကျွန်တော်ကအပွင့်ရောရှော့ကုံဝင်မှာဒါပဲဒီကောင်ကနည်းနည်းလေးဟွာဖြစ်တယ်ဝေးဒီနဲ့မြင်တာလေးရကျင်တာ။ Okay နောက်ဝင်နော်။နည်းနည်းမြင်တာလေ။ Okay okay ကွနော်။ဒါလေးကြည့်လိုက်ပါ။ကြည့်ပါကြည့်ပါကိုကြည့်ပါ။ဒါလေးချက်လောက်ရ။ဒါလေးကြည့်ပါအကုန်ကြည့်ပေးမယ်ကိုရနော်။ကျွန်တော်ကြောက်ကြည့်ချင်လို့ငားရဲ့လောက်ကြောက်နေမှတွေ့ရကြတော့လေ။
เจ้าเนี่ยတွေ့ပါတယ်ကိုကြောက်ကိုတော့တွေ့ရတယ်မဝင်ရတာပေါ့ကွာနော်ဘနေ့ကလည်းကျွန်တော်ဝိုင်းထဲမှာတနေကုန်ရှိပါတယ်ကိုအခန်းလေးတွေမပြီးသေးလို့လေပြန်ရောက်တာတော့ခီးရရောက်တာတော့တမန်မင်းရဲ့ညနေပိုင်းပြန်ရောက်တာပေါ့နော်ခီးပြန်ရောက်တယ်ဒါပေမဲ့ဟိုမနေ့ကတော့တနေကုန်တော့ဒီကျွန်တော်ဒီရုံးငန်းလေးဒီနေ့ live လွှင့်နိုင်အောင်လို့ကျွန်တော်အစအဆုံးလေးတက်နေတာပေါ့နော်ဒီပွဲသားရဲ့ညီကိုတွေအတွက်လည်းရေးရအောင်ရှေ့အဖီတွေကျွန်တော်တို့အဖီဘက်ပတ်ပတ်လေးမှာအဖီထိုးတယ်ပြီးရင်ပန်ကာပေါ့ပန်ကာတွေအစအားလုံးစီစဉ်ပေးထားတာပေါ့နော်မိုးမိုးရရနေပွင့်နေမထိုးမိုးမဆင်အောင်ပေါ့ဟိုလာပြတဲ့ပွဲသားတွေတော့ကိုနေနော်ဒါလေးကဝေခါလေးကိုဘယ်လောက်လဲ70ပြောတာ70ပြောရနင်းနင်းပြောကုန်သူကခွာပဲကိုအသားပဲရမှာကာလာပဲအခုကဘဲမှမပြသေးဘူးနော်ဘယ်လိုလဲအဖောက်ပြီးကျွန်တော်က8000ဟုတ်ကဲ့ဟုတ်ကဲ့ကိုနင်းနင်းပြောနင်းနင်းဘယ်လောက်ဆွေးပါလဲ70ပြောတယ်30လောက်မေးချင်တယ်30လောက်မေးပါ20ယောက်ကြိုက်တယ်ကို20ယောက်ကြိုက်တယ်20ယောက်မနည်းဘူးနော်ကိုအားပြောမယ်။ဒါနဲ့ရန်ဒီပဲတင်မစလို့20ယောက်ကြိုက်တယ်။တွန်းနေတော့ပြေးကြည့်လိုက်။30 30ဟုတ်လား။30။ရှင်းမယ်နော်။ဟုတ်ကဲ့ရှင်းမယ်။ပွဲ2000ထည့်ပေးလိုက်မယ်နော်။ဒါလေးက500 500ရယ်30ပွဲ2000ရယ်ဒီအကိုပါအကိုတဦးတည်းစီးသွားရယ်နော်။ဒါလေးကဒီနေ့ပထမအဦးဆုံးပေါ့ကျွန်တော်အခန်းမှာဒါမင်္ဂလာကြောက်ကလေးပါနော်။ဘယ်သူလဲဗျ။ဘယ်လောက်လဲ။500တိန်500ตวายเนาะคว้ยได้ยาล่ะนี่ๆเปล่าล่ะนี่ๆเปล่าล่ะ3000ล่ะ3000ล่ะชาจีบายยามล่ะชาจีบาย1000กะๆไม่ซื้อชิโลล่ะ1500เนี่ยเล็กถนาเลยไปเนาะธนาบายจนจ่ายดิชาจีบายไม่อยากรู้เด้ကျွန်တော်1000ကက်ကက်ကြိုက်တယ်။မမဆော့ဆော့ရှိတယ်အဝါရည်အတဲ့ပဲနော်။ဟုတ်လား။အာသာဘာမကျင်းတော့ဖြစ်ရင်အရင်ဝါဖြစ်လို့ရှင်စိတ်နှောက်ချက်ဖြစ်တဲ့အမှန်မွေးဆိုတော့ဘန်းလိုက်။ဒါလေးဘယ်လောက်လဲကိုကြီး။အားလားပြည်နီးနီးပြောခါညီ။1500ပေးထားတာ။ကြောက်လေးကြိုက်တယ်။ခုနေပြန်ဆက်တဲ့ကြောက်ကိုပြောတာ။မနေ့က15မြားလို့19ပြန်ဆက်လိုက်တာ။ဟုတ်လား။တော့ရှိရင်တော့လာမှာတော့ကိုကြီးနော်။မနေ့က15မြားလို့19ပြန်ဆက်တဲ့ကြောက်လေးမရှိရင်တော့ဒီစီးတိုင်းရလာမှာကိုကြီးစိတ်ချကျွန်တော်လာရင်ပြောပြမယ်တော့ကိုကြီးနော်။အေးဟိုစီးရလေးကြောက်လေးကိုပုံစံပါ။ဟိုတနေ့က950တန်းနေရောစီးထားရရှိရင်။ဟာကြီးဘယ်လောက်စီးကျင်လဲကွာ။ကြောက်ကြိုက်တယ်။မော်စီစာအကျွတ်အစမ်း။ตรงมา1ลงล่ะตะลงมาก๋วย1ลงมา1ลงมาฉันเอาซื้อมาดิอ่ะก๋วยหมองมุเป้ษาไม่รู้โดล่าษาโอ้เช่กางๆไปท่าล่ะเช่กางๆไปท่าเลยเนาะหมองมุเล่ไปบ่าเด้กูมะเนี่ยฉันเรามาดิฉันเนี่ยป่วยมาชื่อได้หลูตะหยอกไม่จังกะเลียซะเอออกုံน้องอกုံน้องฉันเราโหอ่องเนี่ยล้อแป้งไปได้หมองมุอกုံน้องฉันเราหมองมุบ่เนาะตะอูตะหยอกชินอกုံไปบ่าเด้หลูเนาะแค่แต่ญีเลียวเลยหมอบูกางๆไปบาเด้ลูกเจ้าก็อารมณ์กันเสร็จลูกบาเว้ยเนาะตะคายเจ้าชุดเทินน่ะเนาะกูเจออธิมาญีมาขึ้นมั้ยเนาะเจอเราดีๆเจอชี้ชุดเสียชีเลยกูหลูမျိုးชี้ชุดมั้ยเจอเปล่าเสียชีเลยเปล่ามั้ยเนาะเจอญามาหลูမျိုးเดียวกูเจอเจ้าก็แผ่ตะลูกออกน่ะหมอบูเนาะน้าล่ะกูกูรู้น้าเลยล่ะกูรู้น้าเนี่ยกูหลูเลยเนาะกูเนาะโหเจ้าแผ่ตะดูอ่ะเลยโหบลูပြောมั้ยแหละตุ๊ဖြတ်တက်လို့အောင်တာမဟုတ်ဘူးเนาะကိုယ်เนาะကြောက်ကောင်းလို့အောင်တာเนาะအဲ့ဒီလို့ရှိရေเนาะဖြတ်တက်တူကလည်းကြောက်ပိုင်ရှင်လည်းကံကောင်းလို့ပါเนาะကြောက်ကလည်းကောင်းလို့ပါเนาะတခြားနေကြောက်ဖြတ်တက်ဖြတ်တက်တူကဖြတ်ဘင်းမှာဖြတ်နှမ်းဆွဲတဲ့ဒီဖြတ်ပြီးတဲ့တူကတော်လို့အောင်တယ်လို့ထင်ပါဆိုလို့เนาะတချို့ကွန်မန့်เนี่ยအဲ့ဒီလို့တွေတချို့တော်တော်များများထင်နေကြတာတော့ကိုယ်ကိုယ်ကြောက်ကြောင်းနားလေဖို့လို့ရေเนาะကိုယ်နော်ကျွန်တော်တို့ကတော့မောက်တောက်ခင်မောက်တားထွက်มาပဲเนาะကိုယ်နော်ဟိုအကိုဘယ်လိုဘယ်လောက်ပဲဖြတ်တာတဲ့တတန်းနှစ်ပေါင်း30ပဲရှိရှိဟလာငါးပါးတိလာလုံတဲ့လူပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ပြောတာနားရလားကိုကျောင်းမကောင်းတွေ့ရောဟိုဖြစ်ဘလောက်ပဲဘလောက်တော်တော်ဘယ်သူပဲဖြစ်ဖြစ်ပြက်မဲ့ကျောင်းကပြက်တာပါပဲနော်အောင်းတဲ့ကျောင်းကအောင်းတာပါနော်ခိုင်မှာတချို့ကွန်မန်းတွေရရောကွာကျောင်းဖြစ်တဲ့ကျောင်းဖြစ်တဲ့သူကဟိုဖြက်တာဖြက်ပြီးတော့အောင်းတာလို့လူမျိုးတွေထင်နေကြလို့တော့ပဲနော်အဲ့ဒီခုလေးတော့နားလဲပြပါနော်ကိုတို့အဲ့ဒီလိုထင်လို့ထင်ရင်ကိုတို့ဘဝပြက်မှာနော်ဒါလေးကြိုက်တယ်ထောင်းအောင်ရမလားယာကြီးပါယာကြီးပါအညီလက်ထဲမှာထွက်တဲ့ဈေးပဲပြောတခြားလူကထွက်တဲ့ဈေးမပြောနဲ့တရှိရကောင်ပေးလာလားဟုတ်လားအညီလက်ထဲကိုတရင်ဝထားတာလား
ောက်ကတော့လှုပ်တက်ဖို့လိုတယ်ဟုတ်တယ်ဗျကိုနော်ကိုနော်ကိုစားပြပြောတယ်လို့ပဲဂျူနီယာပြောတယ်လို့ကျောင်းလှုပ်တက်ဖို့လိုပါတယ်ကိုကျောင်းကလှုပ်တက်ဖို့လိုတယ်ဖြတ်လိုက်လို့ဆယ်ဆယ်တိုင်းနဲ့ဖြတ်လိုက်လို့ရှုံသွားတဲ့ကြောက်တော်မှာကိုကပြန်လှုပ်တဲ့မမြင်တော့အရင်မရှုံးအောင်ပြန်လှုပ်လို့ရတယ်တော့ကိုနော်အဲတွေးခေါ်လေးတွေပေါ့ creative ပေါ့နော်ကျွန်တော်အကြံဉာဏ်လေးတွေလိုအပ်ပါတယ်ဗျနေရာတိုင်းမှာဟုတ်ပါဘူးကျွန်တော်ခုနကစကားခံတယ်လေးကိုနော်ဝယ်တဲ့လူလဲတော်လို့ပေါ့အဲကြောက်ဝယ်ကျွန်တော်ရှိကဝယ်ပြန်ဝယ်တဲ့လူကလဲကြောက်ပိုင်ရှင်လောပန်းကလဲကံကောင်းလို့ပေါ့နော်ကံထက်လို့ပေါ့သူရဲ့ရှေးရည်ဆက်ကုတုကံဟိုကောင်းကောင်းရှိခဲ့လို့ပေါ့နော်အကုန်လုံးစုံသွားတာပါကွေအဲ့ဒီလိုစုံသွားတာပါနော်ဘယ်သူတယောက်တဦးရမှကျွန်တော်တို့ကဟိုတော်လို့ရညံ့လို့ရမဟုတ်ပါဘူးအကုန်လုံးတော်ကြပါတယ်နော်ဖြတ်တဲ့လူလဲတော်တယ်ကြောက်ပိုင်ရှင်လောပန်းလဲကံကောင်းတယ်အဲ့ဒီလိုပါနော်အဲ့ဒီလိုပေါ့ပါအဲ့ဒါကိုယာကြီးပိုင်းကစပြီးရောစီးကျင်တယ်။ပြစ်ချပြီလားထောင်းကိုစီးမရဘူး။ဘယ်လောက်စီးကျင်လဲခန်းကြီး။ဟာ1900ထောင်းအောင်မစီးနဲ့ဆိုတော့ကိုယ်ကြီး။ကို800တဲ့ဝင်ကြတယ်800။မရအောင်နော်။အနာပါလို့ပါခန်းကြီး။ကျောက်ကတော့မိုက်တယ်ကွနော်။ကျောက်ကတော့အချစ်ပဲအချစ်ကိုမှအပွင့်သားတွေမိနိုင်တဲ့နတ်ပေါက်တွေပါတယ်မော်စီစာ။အခွန်လဲလာတယ်နော်ဗျာနော်အခွန်လာတယ်သူရအားနေချက်ကတော့အနာပဲတွင်းထဲမှာရန်နေပါလေဒီအခွန်အတားတန်းကျင်းနိုင်တဲ့လက္ခဏာတွေလည်းနည်းတယ်ဗျာနော်အတားတန်းတော့တတော်လုံးမညီနိုင်ဘူးဗျမော်စီစာကလေကောင်းတဲ့နေရာမှာဒီကြောက်ကကောင်းမယ်နည်းနည်းကျင်းအချင်းချင်းပေါက်မျိုးချင်းဟွာအတားတန်းကျင်းမဲ့နေရာမျိုးလည်းပါတယ်ဗျာနော်ကျွန်တော်ကဘာဖြစ်ဖြစ်ပါအကူဒီဘာဖြစ်ဖြစ်ပါကျွန်တော်တို့ဒီချိန်မှာဟိုပြောရမှာလေနော်ပြောရမှာဆိုတာအောင်လာတဲ့လောဘန်တော့ကိုကျွန်တော်တို့အားလုံးထပ်တူပြောပြရမှာအာတရုတ်မှာပဲကိုလိုအောင်နာမြင်ဘူးရမလားတရုတ်တစ်တော့တွေမှာလေတရုတ်တွေတင်တယ်လေကိုဝိုးဝါးနေနေရလားလားခုဘာဖြစ်ဖြစ်ကိုညီမလူမျိုးဟိုပွဲစားတွေကကိုကျွန်တော်ရောင်းပေးတယ်ရောင်းပြီးတော့ကျွန်တော်လည်းကိုဗမာလူမျိုးကိုပြန်ရောင်းပေးတယ်အဲဗမာလူမျိုးကဖြစ်တော့လေဗမာလူမျိုးကပြန်အောင်တာပေါ့ကိုရနော်အဲ့ဒီလိုတဘောပါပဲအဲ့ကျတော့ဘာဖြစ်ဖြစ်ကိုနိုင်ငံမှာကြောက်ကဘာဖြစ်ဖြစ်ဒီအတီအောင်လာတဲ့ကြောက်ကဟိုကိုညီမနိုင်ငံသားပေါင်သွားတာဆိုတော့ပို့ပြီးတော့အကျိုးရှိတာပေါ့ကိုရနော်တန်ဖိုးရှိတာပေါ့ခိုင်မာအဲ့ဒီတွေ့ကြောင်ကျွန်တော်ပွဲစားရဲဆိုလည်းအများအားပြောရရလေစစ်စီလားရှေ့ရမရှိဘူးလားအညီမကအခုမင်း1500မလုံးနဲ့မင်းဘယ်လောက်စီးချင်လဲဒါအနည်းဆုံးစီးနိုင်တဲ့ဈေးကိုတစ်ချက်ပြန်ပြော1500အောက်ကိုလုံးဝမစီးစင်တော့ကွာပေးလိုက်အောင်ပဲကို1500အောက်ကိုလုံးဝမစီးဘူးโอเคပါစိတ်ထားပါကိုစိတ်ထားပါဝင်ကြည့်ပါအားတိုင်းဝင်ကြည့်ပါကိုကျွန်တော်တော့မှကြည့်လို့မဟုတ်ဘူးကွာကျောက်ကမိုက်တယ်ဟုတ်တယ်ဟုတ်တယ်အနာကျဲလို့အနာမကျဲရင်ကြောက်ကပြီးပြီနော်အနာမကျဲရင်တော့တတော်လုံးပဲကွတတော်လုံးပဲနော်အနာတော့ကျဲနေကွအပွင့်လိုင်းကောင်းကောင်းခေါင်းရမနော်โอเคကျေးဇူးပါညီအနီယူမနီယူနော်မနီယူဝေးပါဖွင့်ပေးရဖွင့်ပေးစင်ဖွင့်ပေးမယ်ဒီဖွင့်ပေးမယ်ရှေ့ရရှေ့ရအနာပါတယ်ကွအနာဒီဘက်ကဒီကောင်းလေးဆိုရင်ကျဲလို့အနာကျဲစီးပြီးတော့ဆွဲလေကျွန်တော်ကျော်ကြိုက်ရင်တက်သေးတယ်မကြိုက်ရင်တော့ဝေးရင်တော့ဖြုတ်ဝေးတယ်ဟာဒီလိုစီးကျင်တဲ့ဘောဈေးလေးထွက်တဲ့ဈေးဘောမှာတရားဝင်စီးမှဆိုတဲ့ဘောစီးပြီးမှဆွဲကျင်တယ်ဆိုရင်စီးပြီးမှဆွဲနော်နော်ခါလေးကဈေးကြီးရနော်ဈေးကြီးလုံးဝအတိတ်မဟုတ်ဘူးတော့နော်ဈေးကြီးအတိတ်ကတော့စိမ့်နေတာဗောဒါလေးကနည်းနည်းအဝါလေးဘက်ကိုနည်းနည်းတန်းတာဗောနော်ဈေးအဝါရီတော့နှစ်ကောင်ကဈေးရီအဝါရီကတကောင်လောက်ပါပါမနော်ချပေးမယ်ကိုခုလက်ရှိဝယ်နေရတော့ခုနစီးထားတဲ့နှစ်သိန်းခွဲကြောက်လေးတော့တော်တော်လာရနော်ဒါလေးဘယ်လောက်ပြောလဲဒီနေ့2500ရှားပိုင်းရမှာထောင်းကြိုက်တယ်ရှားကြီးမဲ့ကိုမရရထောင်းကြိုက်တယ်လေโอเคโอเคจาจีเมนพี่ท่านไม่เอาเลยเนาะตาเนี่ยนี้2500ขอเลยคุณน่ะคุณน่ะก็เจอเรา5000ขอล่ะเราอนาจีรู้ซื้อไม่พี่โดล่ะ
အရေးကတော့ခုနယူဖို့ကြိုက်တယ်ပေါ့နော်ဒီကတော့ဈေးကြီးကျွန်တော်က2 6 8 10 12 14ဘွဲ့လက်စွပ်ဆိုင်တွေပါနော်အတင်းဆုံးအပွင့်တော်ပါလက်စွပ်ကောင်းကောင်းကြီးကြီးရရနော်ဒီမှာကျွန်တော်ပြပေးမယ်ချစ်တတမတုံညာရှိရနော်ဖလဲရနေပါနော်ခေါတတမနှစ်ရှိတယ်ဗျာနော်ဒါအတင်းဆုံးအပွင့်ပါလीထိတ်ဆုံးအပွင့်တော်ကျွန်တော်တိုင်းပေးမယ်စနစ်တတမခေါ်ပါချစ်တတမ5ပါဗျာနော်ဒါထိတ်ဆုံးကစနစ်တတမခေါ်ချစ်တတမ5ပါအကြီးဆုံးဆိုင်ကျောက်ဆင်းရင်နာတွေကတန်ဖို့မြင်ပါတယ်နော်ကိုယ့်လက်ထဲမှာတိန်း90တန်တပွင့်ဝင်ပြီးဝတ်ထားရွှေနဲ့ကုတ်ပြီးဝတ်ထားပါတော့တနည်းပြရင်ကိုတို့တိန်း100လဲဟုတ်တယ်100လဲဟုတ်တယ်နော်ရွှေစည်းတက်တယ်ဆိုတာကြောက်ကရည်တယ်နော်ကိုယ်နော်ရွှေစည်းတက်တယ်ဆိုတာကြောက်ကရည်တယ်ဗျာနော်โอเคโอเคကျေးဇူးပါရာထောင်းမြရတော့ကျေးဇူးပါနော်တင်းရှီရလေးပြန်ကြည့်ကြလို့ပါခုန180နှစ်ပွဲပေးတဲ့ဟာလေးတက်ပို့ပေးတာလေဒါလေးကိုဘလားလားစီးခြင်းလဲကျွန်တော်ကဟုတ်ကဲ့ကျွန်တော်ရှင်းရပြီးတာ1800တော့တစ်ထောင်တော့တက်ပေးရမယ်တစ်ထောင်စီးမလားတစ်ထောင်ရှင်းရလေးကို1000တက်ပေးရတော့1000တက်ပေးရ50တက်ရရင်တက်မနေဘူးကျွန်တော်ဘိုးလေးဒါရောင်းခိုင်းတာမဟုတ်ဘူးလေရောင်းခိုင်းတာမဟုတ်ဘူးတစ်ပေါက်ငါ့ကိုတစ်ပေါက်တပိပြင်းနေလေ600နေ1000တော့ပေးထားတာကျွန်တော်တပေါက်ငါ့ကိုတပေါက်အနာလေးလည်းပါလို့နေတာဒီမှာဘောယူပဲစေဘောကွာလည်းပဲဘောတော့နေအားလက်ဆွတ်တယ်စစ်ဘောကငိုးနေလားလို့လေယူသွားတာဟုတ်တယ်ကျွန်တော်ချိတ်လို့3500ခေါ်တယ်ဗျာနော်ตานี่นี่เปล่าก็ชอบละเนาะลงว่าอวายเด้เว้ยอวายเด้เว้ยกูนี่นะลงว่าจี้ตอกชิ้นเนาะกูตัวอควินลิญ่กควินลิดาถั่วเด้เนาะญ่กควินลิดาถั่วเด้เนาะชอบตายังกาวเนาะนี่เนาะช้าเด้ดิโลမျိုးเยด้านี่อ่ะกูกูเนี่ยอยู่มาเด้เบียร์นี่อยู่มาเนาะว่ากูเนี่ยจนไม่ยอมได้อยู่เนาะตานี่ยอมไม่มาขนาดนี้ดิมาเล้เต็งเนี่ยยาได้ตานี่ซีเพ็ดละบ่เอามั้ยเนาะนี่4 6 8 10 12 14 18บ่เนาะนี่นี่เปล่าสะเลบ่เนี่ย4 6 8 10 12 14 18บ่18บ่โอ้พอได้1200แล้วหยอดดิအဝယ်ကိုနဆက်တဲ့တိုင်တော့ကြာမနော်1500နင်းနီးကြိုက်ရှိ1500နင်းနီးအဝယ်ကို1200နဲ့တွက်တော့တဝယ်ကို90ကျော်ကျော်ကြာ6ကတော့ကြောက်မနော်ဟုတ်ကဲ့ဟုတ်ကဲ့ကိုရောင်းပေးမယ်နော်ကိုနော်ရောင်းပေးပါမယ်ကိုနော်အော်ဒီမှာသဘာဝတည်းကြောက်ပဲကိုနော်အမောင်လေးပါတော့မီးလုံးကမရှိသေးတာအမောင်လေးပါတော့တို့တော့မင်းကရောင်းပါလား။ဒါလိုက်ပိတ်တော့မှာလို့။ဟုတ်ကဲ့ပြောင်းလို့။လိုက်ပိတ်တော့မှာနော်။ဟုတ်လား။ပြန်ပေးရမှာ။1500အောက်ကောင်းကောင်းပေးမယ်။1500 1100 တတိလေးတွေပယ်သေးတယ်လေကွာပယ်ကြည့်ရင်ကျွန်တော်ကြိုက်တာဗောကြောက်လာတိရေအခုပယ်ကြည့်ရမှာကျွန်တော်850နဲ့ရောင်းတာဒီလိုမျိုးရေပဲဒါပယ်တတိလေးဘာလဲမသိဘူးဟာဘိုးလေးကိုထွက်သေးကြည့်လားဘိုးလေးဒါထွက်တဲ့ပုံမှာစီးလေရှုပ်ကိုရရတယ်တရက်နဲ့တရက်မိတ်ဆွေတွေပဲဟာစီးမလားစီးမယ်နော်1100စီးမယ်
းရှိလားဘယ်လောက်ပေးထားလဲ1200ပေးထားတယ်နော်1200ပေးထားတယ်2000ကိုမရအောင်နော်โอเคပါဝင်ဈေးနဲ့တစ်ခုတည်ရတာပါဗျာနော်စိုက်တော့ကြီးတယ်ဗျာနော်56စိုက်ပါနော်ဒါကြောင့်ပလုံးဝဲပါခုနက55ခုနကပလုံးဝဲမဟုတ်ပါဘူးပုံမှန်ဝဲပါပဲနော်စနစ်တရမှာ5ရှိတယ်ဗျာနော်တို့ရတူးတယ်โอเคကြာမယ်နော်ကြားရတယ်ကြားတယ်ဒီနေ့ရအောင်ကတလန်းကြီးတလန်းကြီးတော့ရအောင်ဟမ်မရလို့ဒီကောဘယ်လောက်လဲ6သိန်းခုနဟာနော်ကြားရတော့ကြားရရှိမယ်နှစ်ကွင်းနေပြာနော်ဈေးကြီးအဝါကြီးကျွန်တော်အဝါကြီးကောင်းကောင်းနော်ရေသားကောင်းကောင်းကလက်က30ကျော်ရမယ်နေဆို15-20ထိဖြစ်ရင်လည်းကြိုက်တယ်ဒါဆိုဈေးကြီးဖြစ်သွားမှာနော်ကျွန်တော်မှားလားအဝါကြီးပါနော်ဈေးလည်းရော့ရော့ပါနော်ဒါလေးဘယ်လောက်လဲကို6000ပြောနှစ်ကွင်းရော6000နှစ်ကွင်းရော1500ရောက်ရမလားကက6300လောက်စီးချင်တာကျဲတယ်နော်ဒါကျဲတယ်ကျွန်တော်တွက်တာကတကွင်းက500တကွင်းက800အဲ့ဒီလိုတွက်လိုက်တာခုလက်ရှိပြန်များပေါ့ဘလားမဖြစ်မလဲဟုတ်ဘလားမဖြစ်မလဲ3000လောက်မှာအကွာ1500ဆိုထက်ဝက်กว่าရယ်နော်ကျွန်တော်ကအိမ်ခေါ်သားဆိုလဲခေါ်သားမှာနော်ကျွန်တော်ကြောက်တယ်ကိုတိုက်ခိုင်းမှာမလို့တော့ဈေးပေးနေတော့အိမ်ခေါ်သားဆိုလဲခေါ်သားပေးမှာမင်္ဂလာပါဗျအခုဒီမင်္ဂလာပါ30လောက်အပွင့်လေးပြပေးပါလားဟုတ်ကဲ့ပါအပွင့်ပါမယ်เนาะကျွန်တော်တပွင့်ချင်းကောက်ယူပါနော်အရေးလာတယ်ဒါပေမဲ့တော့ပင်ကြီးရဒီဘက်ကဟိုအပွင့်ဆိုရင်10ကလက်ကျော်မယ်ဒီကောင်ဆိုရင်ကျွန်တော်တို့က9ကလက်ပတ်ချလေးရှိမယ်ဘောနော်ဒီဘက်ကအကြီးက10ကလက်ပတ်ချလေးရှိမယ်30ဝင်းချင်းလက်စုကဲဆွဲသေးရနက်ကဲရှားတော့ရှားပါဟုတ်ကဲ့ဒီထက်နေရပါနော်ဒီထက်နေပြီးတော့ကျွန်တော်တို့ထုတ်ရောင်းပေးမယ်နော်ဟုတ်ကဲ့ပါနော်ဒီကောင်1500ဒီကောင်1800ဟာဝင်ရောင်းလိုက်ရအောင်လားတချိုးတက်လာဝင်လဲရောင်းပါနော်တချိုးတက်လာဝင်ရောင်းပါနော်400ခုန420တန်းကိုတချိုးလုံးလာဝင်လဲရောင်းပေးမယ်နော်အဲ့ဒါကိုလေးရှိ1000တန်းဝင်ပေးတယ်ကိုဘလောက်မှစီးမလဲ3000လောက်ဆို2000ကိုမစီးတော့လားဟုတ်ရနော်ကိုပေးသေးရှိလားဟုတ်ဟုတ်လားချမလေးကျွန်တော်ကကိုယ်ကိုညှိပြီးမှလုံးကြည့်လို့ရရင်ညှိပြီးတော့အောင်လေညီကိုတွေပဲ။ဟုတ်ကဲ့နော်ရောင်းကွာတိတ်ချတော့ခေါ်တယ်။အဲ1100ဆိုတော့2000ဖြစ်သွားပြီတော်တော်ဝေးသွားပြီ2000တော့။ဟိုဒီကျွန်တော်တက်ပြီးတဲ့မှာမှမူတီဗီစီးချင်တယ်ဆိုလဲကျွန်တော်စဉ်းစားပေးမယ်တစ်ချက်အစအဆုံးကောင်းကောင်းလေးပြန်ကြည့်မယ်။ဟုတ်လား။ရတော့မိုက်တယ်ဗျာဈေးကြီးဗမာကြိုက်ပဲနော်။ဗမာကြိုက်ပဲကိုရေနော်။ဈေးကြီးပဲနော်။နေရချီလို့ဝရမချီတော့ဒီဘောတော့ဝင်ဟိုဒီကောင်က1800 2000 2500ဝယ်လို့မရဘူးတော့ဝင်ရတယ်ငါချီအောင်နေတာသူသားရအောင်50အောင်မရဘူးဟုတ်ပြီဗျာငါညီဟာကြောက်ပြပြကျေးဇူးကျောင်းလေးကအသားအရန်ကောင်းတယ်နော်ညီလေး50အောင်မရဘူးကျွန်တော်20အောင်ကောင်းကောင်းပေးတဲ့ကြောင်းလေးအသားတန်းအရန်မြင့်ပါတယ်လို့ဒါပဲနည်းနည်းရှိတယ်ဗျာနည်းနည်းမဲတယ်ချွတ်အမဲတိုင်းမှလို့ပါနော်ဒါလေးကျေးဇူးညီမနော်ဒါကြီးကြည့်မယ်နော်အားလုံးကြည့်ပေးမယ်ခွေနော်တစ်ခုချင်းသွားရအောင်လို့ဘလို့ရဘလို့မရဘူးလေဘလို့တော့ဘလို့ဝင်ရဘလို့မရဘူးလေကိုထောက်ဟုတ်ကဲ့ပါခွေရပါပါကိုကိုဘယ်ရလေးခြိုက်တာလဲအဲကိုလို့ဝယ်ပါဗျရပါပါခွေကျွန်တော်ထဲမှာတလားနလားရှိလို့ဝယ်တယ်ဝယ်ပြီးမှမရတဲ့ခွေတော်ရှိတယ်ဒါပေမဲ့ကိုလို့နာမည်ပါတဲ့ကြောက်ကတော့ကိုလို့ရှိမှတန်းပြီးရလာပါနော်နည်းနည်းလေးကြည့်ရဗျာနော်ကျေးဇူးနောက်ကြောက်ကောင်းကောင်းလေးခုနမှားတဲ့ကြောက်ကြောက်လေးကိုကြည့်မယ်နော်ပေးရတယ်ဘာလို့လဲသူကျွန်တော်ပေါ်မဟုတ်တာမလို့ဘူးဆိုတော့တည်ရဟဲ့မိတ်ဆွေသားပဲလောကကြီးမှာစီးပွားရေးလုပ်ငန်းရှင်တွေမှလည်းများအောင်မြင်တိုးတက်နေတဲ့လူတွေမှန်တယ်များကျွန်တော်တို့ကမိတ်ရှိဖို့လိုတယ်မိတ်ဖွဲ့ဖို့လိုတယ်မိတ်ကောင်းဖို့လိုတယ်เนาะကျွန်တော်တို့เนาะတရားနဲ့တရားမှန်ကန်နဲ့ဟိုဆက်ဆံရေးရှိဖို့တော့လိုတာပေါ့ခွေဟာဟိုနည်းနည်းလောက်ခင်လိုက်တာနဲ့လားသူ့ကိုဘယ်လိုကြိုးရမလဲပေါ့เนาะသူ့ကိုဘယ်လိုမျိုးထိုးနှက်ရမလဲဘယ်လိုသူများမျက်ခွေမျက်ခုံးမွေးပေါ်မှာဇင်းညံ့ချောက်ရမလဲပေါ့အဲ့ဒီလိုစဉ်းစားနေလို့တော့လောကကြီးကမလှပါဘူးเนาะလောကကြီးလောကကြီးအလှတရားတွေရော့သွားတတ်တယ်ဗျာเนาะတရားနဲ့တရားမှန်ကန်ဖို့လိုတယ်မိတ်တော်မှာမှန်ကန်တဲ့မိတ်မျိုးလိုတာပေါ့เนาะအော်ကိုဘောလည်းစေနာထားရမယ်ကိုကလည်းသူ့ဘောမှာစေနာထားရမယ်သူ့ဘောကနေသူကကိုဘောကိုစေနာထားစေခြင်းနဲ့မေတ္တာရေမှန်မှန်ကန်ကန်လိုချင်တော့ကိုကလည်းစပြီးမှမှန်မှန်ကန်ကန်မေတ္တာမျိုးစပေးရတယ်ဗျာနော်တချို့ကတော့တော်တော်များများတော့ကျွန်တော်တို့ကကိုကပေးဖို့ထက်သူများရှေ့ကရတဲ့ဘိုးရကျင်တာဗောနော်လောကကြီးမှာကိုသူများရှေ့ကဘိုးမမြော်လင်းနဲ့တော့ဘာပဲဖြစ်ဖြစ်အရာဝတ္ထုအားလုံးကိုကစပေးပါကိုကစပေးပြီးမှမြော်လင်းနေဆိုတာကနည်းနည်းတဘာဝကြတယ်ဗောနော်အဲ့ဒီတဘောပဲတို့ဒီ6ပွင့်ကို1600ကျွန်တော်တတ်နိုင်နေတယ်တတ်တဲ့ပုံမှာစီမလားဒါမှမဟုတ်ဆိုရင်ရမ်းဝေးတယ်ပိုင်ရှင်ပြောတဲ့အတိုင်းပဲအကိုပိုင်ရှင်ရဲ့အမြတ်ဒေါ်လာတွေအတိုင်းပဲနော်မစီးကျွန်တော်ဆိုလဲတော့နောက်ကြောက်ကောင်းကောင်းကြည့်
်ဟာမဘူးကျွန်တော်အကိုဘက်ကိုကြည့်တာမေးပြမယ်ဆိုလို့လေနော်နားလေကြောက်ကမျိုးတန်းကောင်းတယ်တော့ကိုကြောက်ကအနာစာလေးရှင်းတယ်အစိုးဘူးခေါ်ပါပါဘောနော်ဒီစည်းဒီတန်းနဲ့ဟာဒီစည်းခွက်မှာဒီစည်းနဲ့လက်ရှိပေးတဲ့ဈေးကကျွန်တော်တို့ကတန်တဲ့ဈေးပေးထားတာဒီစည်းတွက်ကိုကျန်တဲ့ဈေးကျန်တယ်နော်တန်လဲတန်တယ်ကျန်လဲကျန်တယ်ကိုတက်ကိုကျန်တယ်ဘောနော်ဖရှင်ကတော့တော့နေရထွက်တာဟဲ့လားဖရှင်ကတော့တော့နေရထွက်တာပြောတာဖရှင်ကတော့တော့နေရထွက်တာပြောတာခလေးကတင်းထောက်ချောက်ပါပေးထားတယ်ထောက်ချက်ဆိုဘယ်လိုဘယ်လောက်ကြမှာ4 4 6 6 3 3 6 6ဟုတ်တယ်တော့အောင်ကြမှာနော်တမွေးအောင်တင်းတော့တင်းတော့တမွေးအောင်တင်းတော့ဒါလက်ရှိတော့ကျွန်တော်ဝေးနေရပါပဲနော်ကျွန်တော်ကတော့ကျွန်တော်ရဲ့ပတ်စံနဲ့အိတ်ထဲကပတ်စံနဲ့ဝေရတဲ့ခံစားချက်နဲ့ဝေတာပါနော်ဒါကျွန်တော်ပတ်စံနဲ့ဘယ်သူမှဝေမဲ့လို့မရှိဘူးဗျာဒီကြောက်ကိုကျွန်တော်ရှင်နေဘယ်သူမှပြန်ယူမဲ့လို့မရှိဘူးဥပမာနော်မရှိဘူးဆိုရင်ကိုတို့ကိုကိုပြန်မေးရတာပါနော်မင်းဒီကြောက်ကိုတင်းတော့ရမင်းဝယ်နိုင်လားဝယ်ရဲလားဆိုတော့ပြန်မေးရတယ်အမြဲတမ်းအချင်းချင်းခါခါမေးရတယ်တင်းတော့ဝယ်ရင်မင်းဘယ်လောက်ကြံမလဲဆိုတော့ပြန်မေးရတယ်ဥပမာပေါ့နော်ကျွန်တော်တို့အဲ့ဒီလိုမျိုးမေးပြီးမှโอเคငါဝယ်ရတယ်ငါဘယ်လောက်ကြံတယ်ငါအတွက်ဘယ်လောက်ကြံမယ်ဆိုတော့အဖြေပေါ်ရင်ကျွန်တော်တို့ကဈေးတက်ပေးတယ်အဖြေပေါ်တဲ့ကြောင့်မျိုးဈေးလိုက်တယ်ပြီးရင်ကိုယ်တိုင်ဝယ်ပါတယ်ဗျာနော်စိတ်ချပါကျွန်တော်တို့ဝယ်မဲ့သူရှိလို့ဆိုပြီးမှဝယ်တဲ့ပုံစံမဟုတ်ပါဘူးနော်အကုန်လုံးကိုမျက်စိနဲ့ကိုပညာနဲ့ကိုအတွေ့အကြုံနဲ့ကိုယ်တို့ဘယ်လောက်ကြံမလဲဆိုတဲ့အနေထားနဲ့ကျွန်တော်တို့လောက်ရပါတယ်နော်ဒီကြတော့တင်းရ1000ပေါ် 2000 လောက်ရင်းပြီးမှလဲဆုံး 3-4500 မကျန်ရင်မလုပ်ပါဘူးနော်ဝယ်လို့မရပါဘူးဗျာနော်ဟိုကျွန်တော်လက်ကြီးရရင်ပြီးရောကျွန်တော်တင်းထားပါ1600တဲ့တယ်ကျွန်တော်ဘယ်လောက်ယူပါလဲတင်းတရာမယူဘူးနော်တင်း1600တဲ့ခဲ့တော့တင်းတရာမယူပါဘူးကျွန်တော်60 90လောက်ယူပါနော်50 60 90လောက်အဲအဲ့လောက်ယူမဲ့ကိုရမဲ့50 60 90နဲ့ကိုရှိရဝယ်မဲ့လောပန်းရေတိန်နဲ့တွားမှာပေါ့ရေတိန်နဲ့တွားမှာအောင်းတွားမှာပြီးရင်လက်ရှိတရားဝင်စည်းမတန်ဘူးဖြစ်သွားမဲ့အကြောင်းမျိုးတော့ကျွန်တော်တို့ကဘယ်တော့မှမဝယ်ဘူးကိုနော်အနေထားလည်းမမဲ့ဘူးကျွန်တော်ရဲ့စီးပွားရေးလုပ်ငန်းပေါ့နော်အနေထားမဲ့နေတော့မှစားဖို့တောက်ဖို့မရှိတော့ကျွန်တော်အဲ့ဒီလိုမျိုးစိတ်ကူးဖို့မစင်စားဘူးပေါ့နော်အဲ့ဒီလိုမျိုးတက်ဆတရားတော့ကိုလုပ်တဲ့လုပ်ငန်းပေါ်မှာကျွန်တော်ထားပေးရပါတယ်ဗျာနော်တပွင့်300ဆိုရင် 1800 ကျမယ်ဗျာကျွန်တော်တက်နိုင်မတက်နိုင်အကွေအကွေခံစားကြဘယ်လိုလုပ်ရှင်လဲအကွေနဲ့ကြောက်ကတော့ကောင်းကောင်းဝအောင်ကြည့်ပြီးသွားပြီကိုဘယ်လိုလုပ်ရှင်လဲပြန်လုပ်ပါနော်1600နဲ့2500ဆို900ပေါ့ကျွန်တော်စဉ်းစားနေကျွန်တော်900ဆိုတော့လေကြောက်ကတော့လာတယ်ကွေနော်အကွေတက်ပေးတော့ဟို1500တက်ပေးရောစဉ်းစားမလားအမှ2500အောက်ကိုမစဉ်းစားတော့လားသရှိကျွန်တော် 1500 ပေးထားတယ်အပွင့်6ပွင့်250တော့250တော့တိတ်250တော့အနာစာရှင်းနဲ့ပယ်ကြီးတယ်5ကလက်6ကလက်4ကလက်ကစပြီးမှ5ကလက်6ကလက်ရှိရနော်ဒိုရန်ကောင်းတယ်အဝါရည်ပြအဝါရည်နော်ခဲကြီးကြီးနဲ့